ျမ်းမြတ်အပြင်နှစ်တရာတရာလောက်ထွက်ပြီးတော့ဆိုရမယ်လို့ပြတာနောက်ဆုံးရှင်မင်းလက်ထဲမှာတက်ပေါင်းလိုက်တော့တက်ပေါင်း900ပေါ့နော်ဒါကြောင့်သတ္တဝတ္တကြာရင်တက်ပေါင်း900တို့တိုင်တိုင်အာသမုဒ္ဒသာရကိလေသာမကျေသာပဲဘူးတဲ့မပေါ်ပေါက်ပဲဘူးတဲ့ကိလေသာတို့သည်မာတုကမသာဥရောမာလေးရဲ့ကတ္တမံမသုတ္တဝါကြားရတဲ့အခါမှာသုတ္တဝါကြားရတဲ့အခါမှာခန္တီနေဝခန္ဓာချင်းမှပဲလျင်သမုဒ္ဒသရိသူကောင်းသောသည်ပေါ်ပေါက်၍လာခဲ့လေကုန်ပြီဝိသုဒ္ဓဝိသန်ချင်းသာတဲ့သူတဲ့ကတ္တဝါတို့လည်းပဲဝိသုဒ္ဓရေကိလေသာဝဆန်တဲ့ပေရမေတန်ရှင်းရပါတယ်တဲ့ဆံရတဲ့ဘတ်တော်တို့လည်းပဲပါကိလေသာတိဝိသဘာကအာရုံနဲ့တွေ့တဲ့အခါကျတော့အဲ့ဒီလိုရှင်တော့ကြလေကုန်၏အာရိသုဒ္ဓကိလေသာမှာတန်ရှင်းစင်ကြယ်ခြင်းမရှိကြဘူးမှာတုံ့ပြန်ပါနာသင်္ခေသာတို့လိုပုပ်ပုပ်များမှာကပါကိဝအဘယ်မှာလဲသူဝဲရှိနေပါတော့အန်ဒီဣတိရောတဝမိကြတော့မူပြီးတော့မှဘဂဝါဘုရားချုပ်ပါအသိအမယကြီးခေါ်တော်မြတ်ကြီးဒီအတိတံအာရိတဝါအတိသောင်း၍သစ္စာတည်ဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမေဃသစ္စာဆိုရင်သစ္စာ၄ပါးတရားတို့ကိုပကားသိပြီးကြတော့ကဲ့လေသည်ဒေသနာဝတ္တရေသုသစ္စာဒေသနိဂုံသုံးတဲ့ကာလမှာသောပိကုသောသာသနာမပြောဘူးဆိုတော့လူတွေ့ရှင်နေတဲ့ဘုရားကလေးသည်အရဟတေအရဟတမေရတဘူ၌ပါတိတေကောင်းသွားမှန်သည်ဒီတော်မူခဲ့ပါပေသတည်ဒီဒီတော်တဝမင်းကြတော်မူပြီးတော်မှာဘဂဝါဘုရား၆ပါးသိခင်ဘုရားရှင်သည်အတိတံအာရိတ္တအတိတံသာရတံသတ္တောကိုသမောဓာနေသည်ပေါင်းယုံကြည်ကြတော်မူခဲ့လေ၏ဧကဝေပရိသတ်လေးပါးကျင်သာအခြေသမီးတို့တရားတော်အခါတုန်းကသုဝနာမောတော်ရွှေကူတောင်းမိသည်ဣဒာနယခုအခါ၌အဟမေဝငါဘယံဒီသာလည်းဟောသည်ဖြစ်လာခဲ့သည်တရားတော်အခါတုန်းကပါရဏတိရာသာပါရဏတိပြည့်ရှင်မိသည်သည်ဣဒာနယခုအခါ၌အာနန္ဒောငါ၏ဤဘဝလေးမှာအာနန္ဒမတိသည်အဟောသည်ကောင်းသာသည်ဖြစ်ပေါ်ခဲ့လေသည်ဤသည်ဤသို့သာဒကံမောရသလိုဟောတဲ့ဓမ္မကတာနေနာတော်သမောဓာနေသည်ကောင်းစွာမသွေပေါင်းယုံကြည်ကြတော်မူခဲ့ပါပဲသတည်းအေးမောရသလိုဟောတဲ့တရားဒေသနာသသောအကုန်လုံးအပိတန်ရောက်ပြီဧသာရကဒေသနာနာကြရတဲ့အခါမှာကောင်းလို့ကျေတုံးရင်ပါရတယ်လဲဆိုတော့ဘုရားအလောင်းမူထောင်းမင်းသည်တိနေကိုရှိခိုးတယ်။နေ့ကဘုရားအစူးစူးကိုရှိခိုးတယ်။သုံးပါတို့ဘုရားရှင်ကိုယ်တော်မြတ်တို့ရဲ့ဟောရီဉာဏ်နဲ့ဝိမုတ်တိတရားတွေကိုရှိခိုးတယ်။ပတ္တာမကောင်းဘူးနော်။မှန်ပါဗျာ။အဲ့ဒီတဲ့နေကိုရှိခိုးခြင်းကလောကကြီးရာမိစ္ဆာဒိဋ္ဌိလို့မဆိုပါဘူး။မှန်ပါဗျာ။ဘုရားအစူးစူးရှိခိုးခြင်းဘောဓိဉာဏ်ဝိမု ക്തി ဉာဏ်ဆိုတဲ့တရားတော်တွေကိုရှိခိုးခြင်းသို့ဗုဒ္ဓဘာနာမဓမ္မဘာနာမနှစ်ခုသည်ဘုရားအလောင်းဟူတော်မင်းအတွေ့မနေ့သောသောရွတ်လိုက်ခြင်းဖြင့်တဏိတာအယံတအတာပွေရညာအိယာဝင်ရွတ်လိုက်တဲ့အတွေ့အကြုံတညတာအယံတအတာပွေရနေရောညပါဒလသတ်တို့ကဲ့သို့ရွတ်နေတဲ့အတွေ့အကြုံဘုရားတရားသံဃာဘုရားနဲ့တရားကိုရှေ့ခိုးနေတဲ့အတွေ့အကြုံဘုရားလောင်ဥတော်မင်းတင်ပေါင်း900တိတိကိလေသာမပေါ်ပဲနဲ့ဘယ်ရန်သူဘယ်မုတ်ဆူးမှဖမ်းလို့မရဘူးဘေးမှာလွတ်ခဲ့ပါတယ်နော်မှန်ပါဗျာအေးတင်ပေါင်း900ကြာတော့နောက်ဆုံးသတ္တမပြောရှင်မယင်လက်ထက်ကြာတော့ဘုရားရှေ့ခိုးတာမေ့သွားတယ်မှန်ပါဗျာတရားရှေ့ခိုးတာမေ့သွားတယ်ဘာဖြစ်လို့လို့ဆိုတော့ဓမ္မလေးကတာမြင်ရတော့တောင်းပါလေတွန်းပန်ကြရတော့ဘုရားရှင်ကူမိတဲ့ဦးတော်အဖမ်းခံရတယ်ဆိုတာမှတ်ပါမှန်ပါဒါကြောင့်ဒီကနေ့တို့တရားနာပြည်သာသူတော်ကောင်းတို့လည်းပဲဘာတွန်းတန်နေကြလို့လဲတော့မသိဘူးလို့ဘုရားရှင်ကူတာတည်တည်ပြည်တယ်အဖမ်းခံရမင်းနဲ့ပြိထားနော်ဒါကြောင့်မလို့တရားနာပြည်သာသူတော်ကောင်းတို့ကြုံဝင်မမိရလေအောင်ဟုတ်လားကျော်ပွဲမှာအမိမခံကြရလေအောင်ကျော်ပွဲမှာအဖမ်းမခံကြရလေအောင်ပ
ိလေသာကြော့ခွင်းကိုပြောတာနော်ပါပါဗျာ။ဣလေသာကြော့ခွင်းမကမိမခံကြရဖမ်းမခံကြရလေအောင်ဘုရားတော်မူတောင်းမလို့နဲ့စိုးစိုးဘုရားကိုရှိခိုးခြင်း။ညအိယာဝင်ဘုရားကိုရှိခိုးရင်ဗုဒ္ဓဘာသာမှာအယံအတားကိုကောင်းစွာပြုပါနော်။ဒါတရားသိသုတ်တံရွကြရအောင်တဲ့။ဘုရေတံဘောရိသံပါရိနိဗ္ဗာန်မောရာယောဂိယံယေနသံဝိတာရကမဟာသတ္တံဝနေသရံသီရာသံဝါယမန္တပိနေဝသက္ခိသုကတိတောပြမမန္တန္တိအခါတံပရိဒန္တံဗနာမဟေဘောရိသံပါရေသဗ္ဗညုယံယယံတောကုပါရမီအသပုရောကောဘူရတံဖြစ်ခြင်း၍တည်စဉ်ဘောရိသာတော်ဘယအလုံးသည်မောရာယောတိယံဟူတောင်းပြုတံနိဗ္ဗာန်တံဖြစ်ပေါ်ခဲ့သည်ဩရေနဗောရိသံဃာရေနိဗ္ဗာတံဝနိဗ္ဗာတံမောရာယောဂိယံယေနသံဝိဟိတာရကမ္မသတံဝတိသရာယေနာချင်းမောရာသုသုတေပရိတောဖြင့်သံဝိတာရကံကောင်းစွာသိရင်တည်းအဆောင်အကြောင်းရှိသောမောရံဘုရားအလုံးဟူတော်မင်းသောဝတိသရာ90သောမူသူတို့သည်ဇီရာသံနေပေါင်း900ကာလကြာအောင်ဝါယမန္တပိဖန်ယူအံသောငါလုံးကကျိုးကိုအထုရပါဟုသောလည်းပဲသရီတော်လက်ရဖန်ယူခြင်းကနေဝသက်ခေတုမတတ်နိုင်ကြလေသောဗြဟ္မမန္တန်ဤဗြဟ္မမန္တန်ထူးမြတ်တဲ့မန္တန်ဝိဝိဧကတံသုတိုက်ပြီသောဓမ္မရိတံတို့မောရသောသူတဲ့ပရိဒေါဟုမယံငါတို့ဤပဏာမယွကြပါဟုသောဥရိရယသက်ကုမဧကရသာရိသဝနောပတဝိပပါသောတန်တံနမသာမြေရိသဝနံပတဝိပပါသံဧကဒုတံဝိဟရိဝတံယေမြေမနာဝေရကုသဗ္ဗဓမ္မိတိမိနမောဒေသမပါရယတုဓမ္မတုဗုဒ္ဓံဓမ္မတုဘောရိယနမောဝိမုဒ္ဒနာနမောဝိမုတိယဣမံသောပရိတံကတ္တဝါမောရောသရတိဣတနာအဘိဓယသကုမာဧကရသာရိသဝနောပတဝိပပါသောတန္တံဓမ္မသာမိရိသဝနံပတဝိပပါသံဒေသဂုတံဝိဟရေမူရတေယေမြေမနာဝေရကုသဗ္ဗဓမ္မိတိမိနမောဒေသမပါရယတုဓမ္မတုဗုဒ္ဓံဓမ္မတုဘောရိယနမောဝိမုဒ္ဒနာနမောဝိမုတိယဒီပါသောပရိတံကတ္တဝါမောရောဝါသမကပယိမေစေယဟိတံမေဣတံပရောနေညတာဒုက္ခမေစေယမာမေဒုက္ခဣတ္တံပရောအဟမာတိပရိသံသူရဝတုယဟိတံဥသီဘောကောဒေစေယလုံလနေတဲ့ဆောင်ရနေတရားစီပရောသသူရဝကလည်းပဲမိမာယဟိတံဥသီဘောကိုဣတ္တံဣတ္တုလုံလနေတဲ့ဆောင်ရပါစေသတည်းအဟမာတိပရိသံသူရဝတုယဒုက္ခကိုသိနပစင်းရဲ့ပင်မကြီးကိုနာဣစီယမလူရာမနိတဲ့မဆောင်ရဲဘယသိနဲ့ပရောသာသူတော်ဘာကလည်းပဲမိငါရဲ့ဒုက္ခကိုသိတဲ့ပါစီရဲ့ပင်မခြင်းကိုပဲမာဣတတံမာဣတတုမလူရာမနိတဲ့မဆောင်ရဲပါစီတိနာဟိတယပရံပါဏမမဝိသတံပရောနာသဝိအံဝိရိမဝိရိယောတုဝိပရောဟံဃာတိပရံတဘာသောပါဏသတ္တဝနာဟိတယမခြင်းတဲ့မနိတဲ့ဘယသိနဲ့ပရောသာသူတော်ဘာကလည်းမင်္ဂဘုမာဝိဟိတတံမာဝိဟိတတုမခြင်းသက်မနစ်သက်ပါသေးတည်းအာငါရိပရိသံသူတော်ဘာရဲ့ဝိရိယံဥရိနာဘဝိမတိပယသိနဲ့ပရောသာသူတော်ဘာကလည်းမင်္ဂရဲ့ဝိရိယံဥသည်မာဘဝိဘယ်လိုနည်းနဲ့မှမဖြစ်ပါသေးတည်းကုံမေပင်သာတဝါသူမေခံယတုဥပါတိနောဝေကေသာဟံဝိဝိသေတဝါဟုသုံးသူမေတဘောဘဝေအဟံမာတိဘုံမေကေသာဝိဝိသေတဝါသူမေခံယတုဥပါတိနောပါတိနောမြတ်လာသောသောကတဝါပုံတို့သည်ဂုံမေခံနိဗ္ဗာန်ရောက်ကြောင်းခရီးကောင်းမုံတယ်လမ်းကောက်လမ်းကြီးကြီးကိုလမ်းကောက်လမ်းကြီးကြီးကိုဝိဝိသေတဝါရှောင်ရှားပဲခြင်းတွင်သောမေဃနိဗ္ဗာန်ရောက်ကြောင်းခရီးကောင်းဆိုတဲ့မဲ့ပြည့်ရှင်းတံခရီးမှန်ကိုရန်တူလိုက်သွားနေကြပါစေကုန်တည်းအဟ
မ်းပြီးငါလည်းပဲဘုံမဲ့တန်ဒီမှာရောက်ရောက်ခကြီးကောင်းမဟုတ်တဲ့လမ်းကောက်လမ်းကြီးလမ်းတို့ကြီးတော့ဝေဝေစစ်တော်ရှောင်ရှားပဲကြီးပဲဘုံမဲ့ပဲကောဒီမှာရောက်ရောက်ခကြီးကောင်းတို့လိုက်သွားနေတဲ့ပုံစံဒီဘဝေဘဝေရန်ကောင်းသွားမသိပြရပါစေသတည်းဣဒ္ဓသာဝေသူကာယံသူသနာဣဒ္ဓသမိတိတောမေမယဒေသကပြေသောတရားဟောဆရာမာသည်ဓမ္မဒေသကသိဣဒံမောရဇတ်လူခေါ်တဲ့တရားဒေသနာကိုတုံ့ပြန်ဟောဆူရာခြင်းနဲ့စัจခြင်းသောဓမ္မပုံညာခြင်းဓမ္မဒါနတရားလူတိဟူသောပုံညာကရိယာဟူသောသူကောသေတိတံတရားလူလာတဲ့အကျိုးသာမျိုးသမီးများတွေကျူသာရင်စီးပူလိုက်ရပါပဲ။ဒုံမေဟိတိတရားချီးခင်စိတ်ကောင်းဝင်ကြလုံးသောသစ္စာတော်စင်ပရိသအပေါင်းတို့သည်လေ။ယမပုညအခြင်းဓမ္မသဝနာတရားနာရတဲ့ဘာဝနာပုညကရိယာကုသိုလ်ဒုက္ခောသေတိတံကောင်းစွာမသွေစီးပူမိကြပါပဲ။ဒေနာတုသုစီးပူဓမ္မဒါနဓမ္မသဝနာဘာဝနာမယပုံညကရိယာကုသိုလ်ဒုယံသဗ္ဗေလွေယယနာပြာပြာမြေမာမကျွင်းကပင်အုံဆုံးအလုံးစုံပုံသောသန္တာတရားနာပရိသနေတကွာသတ္တဝဟုနတ်လူမြေမာပေါင်းများစွာတို့သည်ဣဒ္ဓသမေကိနောမိမိတို့လိုလားတောင်းတအပ်သောကောင်းမြူချမ်းသာဣဒ္ဓအတွေ့ကျင့်သည်မင်္ဂလာ